ကျွန်တော်နာမည်ကတော့ကျိုးမြောင်ဖြစ်ပါတယ်ကျွန်တော်တော့ဟင်းသလားမြို့ကနေပါတယ်ကျွန်တော်အဲတော့အဖြစ်ဆုံးကတော့ကျွန်တော် IC ပေါ့နော်အဲလေးနေကျောင်းသားဘွားလောက်မှာဦးလေးတော်တယောက်ကပေါ့နော်ဒီကိုလေးပြူပင်လယ်ဩဒန်းဒီစီးရီးတဲ့တချင်းနေတာတော့ DAD လေးတော့ပါအဲစာ ID တဘောလုံးကျွန်တော်ဆိုင်ပြသွားတာကျွန်တော်အတန်နဲ့အဆင်ပြေနေပေါ့နော်အဲဆရာမောင်တင်မင်းရေးပြီးတော့ဟိုကိုအမဲဆိုထားတယ်ပေါ့နော်ကိုရဲ့ရတယ်အချင်းလေးစုံမယ်လို့ကျွန်တော်ဆုံးဖြတ်လာပါတယ်။ Oh can I do my own song? Oh oh oh. Little town did you fall now? ဆိုတော့အရန်ကောင်းပါတယ်။ဒါပေမဲ့ခန်းစားတက်ဝင်မှုအားနေတဲ့ခါမှာအချင်းတစ်ပုတ်ကစားမပါတဲ့ဟင်းလိုပဲအနေနဲ့ပေါ့နေတတ်ပါတယ်။အဲ့ခါမှာကျွန်တော်ကသူ့ပြောတဲ့ခါမှာသူကအားငယ်တတ်တဲ့စိတ်ကလေးရရှိရဲ့ခါကြတော့အားငယ်တတ်တဲ့စိုးရိမ်တတ်တဲ့စိတ်ကလေးရချက်ချင်းပြန်ဝင်လာတော့ကျွန်တော်ပြန်ပြီးသူ့အားပေးရပါတယ်။ဆိုတာကောင်းပေမဲ့လည်းအဆုံးသတ်ကလေးတွေပါလေးရစာအကုန်လုံးကတက်ရနေဖို့လိုအပ်တဲ့အတွက်ကျမတို့ကသူတို့တင်ကြပေးရပါတယ်ကျွန်တော်တို့အရင်ကသူကိုစက်စက်ထိမခံတဲ့လူကြောက်ကတော်တော်တီးခံရလာဒီမှာပဲကျွန်တော်ကဒီသူများလေးသားအကြတဲ့လူကြောက်ဖြစ်ရှင်တာလေအဲ့ပဲကိုကသူတို့ရှင်မှာရန်စိုးပြတယ်လို့ညီရတော့ပြီကိုစိုးခဲ့တယ်ဆိုရင်တော့မှအဲ့ရလေးအကုန်ဖျောက်ပြပြီးတော့ကျွန်တော်တီးခံတယ်သူရဲ့အားသာချက်ကတော့ဒီရွေးချယ်ထားတဲ့တခြင်းနဲ့သူ့ရဲ့အတန်တုံးကာလာနဲ့သူ့ဆိုဟန်နဲ့ကတော့လိုက်ဖက်နေပါတယ်။တဝန်ခံစားပြီးတော့သူပူဆိုလို့ရှိလို့ရှင်နဲ့ပြိတ္တတဲ့ရင်နဲ့ပူရောက်လိမ့်မယ်လို့ထင်ပါတယ်။ကျွန်တော်အိမ်မက်ကတော့နောက်တစ်ချိန်ပါပေါ့နော်။ကျွန်တော်ထိုးလိုက်တဲ့တခြင်းတိုင်းနေပေါ့နော်။ကြံခဲ့တဲ့တခြင်းမျိုးပဲကျွန်တော်ဆိုရင်အနယ်သားပါတဲ့တခြင်းမျိုးကျွန်တော်သိသွားတော့ကျွန်တော်နာမည်လေးကိုကြံခဲ့ခြင်းတယ်။ပြီးလို့ရှင်လည်းဟိုကျွန်တော်ကြည့်ပြီးတော့ပေါ့နော်။နောက်တက်လာမယ့်လူငယ်လေးတွေပေါ့နော်။သူတို့တွေလေးသားအကြရတဲ့လူတယောက်အဖြစ်ကျွန်တော်နေခြင်းတယ်။အဲကျွန်တော်ပထမဆုံးလိုက်မှာတော့ကျွန်တော်အကောင်းဆုံးတော့ကြိုးစားမှာပါအဲကျွန်တော်လည်းအားပေးကြရအောင်လို့ပြောပါတယ်နော်အတွင်းများလည်းမိကိုတွေကူ live and lead and can song da gene jetto nay a nuevo piatto yenete apoga ne tu cone mi eglo una voato ti dai a rigo ci ne dala co cana tu ma gozo Gaia tue go puenta pi The chinha de mo go ni so yin Tango go bo tai ne ze Love of the nge tin Go can I tue ma go so Oh oh Ni ta de jam ye jo bom la Shin kon na no to to Meti na ye chi be ma ရန်ကောင်းပါရင်ကြီးလေးကိုပိုင် item လေးနဲ့ပါဆိုသွားရနော်ဟုတ်ကဲ့ဒိုင်းနေစကားစံနောက်ထောင်ကျင်ပါရယ်ကိုရန်လေးပထမဆုံးပြောပြပါအောင်ခင်ဗျာကြီးလေးဒီဆိုတဲ့ပုံမှာဆိုတော့ကိုကျော်တက်အောင်ပြောသလိုပဲကိုပိုင်ဟန်နဲ့ကိုပိုင်မှုနဲ့ဆိုသွားတာအင်မတန်မှမျက်စိပသာတာဖြစ်ပါတယ်တကယ်လေးကောင်းပါတယ်ကြီးလေးဆိုတော့အခုမြင်လဲရတာဟိုကြည့်လိုက်ရတာပေါ့နော်ကြီးလေးစိုးရိမ်တဲ့ပါအားငယ်တယ်ဆိုတာအဲ့ဒါစိတ်တရဖြောက်လိုက်ကျမ်းကောင်းပါမယ်ဟုတ်ကဲ့ဦးလေးတော်တော်ကောင်းပါတယ်ဒီလေးဆက်ပြီးတော့ကြိုးစားပါအခုဂုံရွှဲတဲ့လူလည်းဖြစ်ချင်ပါတယ်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုရင်လေးကျေးဇူးတင်ပါတယ်မတ်တစာပြောပြပါဦးခင်ဗျာမောင်လေးကပင်ကိုမာကိုကအတန်းမာအနည်းပညာသွေးအပြည့်ပါပြီးသားလေ
မအားလုံးကအဲ့လိုခံစားရပြီးသားဖြစ်တယ်ဆိုလဲဆိုတတ်တယ်အထူးသဖြင့်ဒီ rock the chain နေနဲ့လဲပို့လိုက်တယ်နော်ပို့ဆိုနိုင်တာသိတယ်အဲ့တော့မိမိကိုယ်ကိုယုံကြည်တဲ့စိတ်ကိုပို့ပြီးတော့ဒီထက်ညအောင်ကိုယ့်ကိုအမြဲတမ်းတွန်းပို့ပေးပါနော်စစုံကမထရီစီပြောသွားတဲ့အထက်မှာဟိုအငဲတက်တယ်ဝမ်းနဲ့တက်တယ်အဲ့ဒါတွေကြောင့်တော့ကိုယ့်ရဲ့ရှောက်ရမယ့်လမ်းကိုအနှောက်ယှက်နည်းနည်းလေးမှမဖြစ်စေနဲ့နောက်မှလည်းကိုယ့်ကိုယုံကြည်မှုကိုဒီထက်ပို့ပြီးတော့ရှိဖို့အတွက် boost okay ဟုတ်ကဲ့ပါဒီနေ့ဖြော်ပြသွားတာမောင်လေးတချင်းကမှန်ကန်တယ်ရွေးတာလေတချင်းရွေးတာမှန်တယ်ဒီတချင်းပေါ်မှာစိုးသွားတာလည်းအဆအဆုံးအဆင်ပြေတယ်နည်းနည်းလေးစိုးရင်စိတ်ကလေးကြောင့်တချင်းနဲ့ကိုနဲ့ click ဖြစ်ဖို့နည်းနည်းလေးလိုနေတာလေးတခုပဲရှိတယ်လို့အမကတော့ခံစားရတယ်ဘလို့ဖြစ်ဖြစ်မောင်လေးဒီနေ့အဖို့ရမောင်လေးရဲ့ပြိုင်ပွဲဝင်တဲ့တချင်းနဲ့မောင်လေးနဲ့အပေါ်မှာအမကျေနပ်တယ်ရှိသူတူမှာ Okay ကျေးဇူးပါတယ်စာအကဲပြောပြပါဦးခင်ဗျာဒီကနေ့အဖို့မှာအန်ကယ်တို့ဒိုင်လေးယောက်ကဒီကလေးတွေရဲ့အရေးချင်းနေတီချာတီချာအရေးချင်းနေဘယ်လိုဟာဘယ်လိုတော်တယ်ကောင်းမွန်နေဆိုတာကိုဒီပြည်လုံးမှာရှိတဲ့ vote ပေးကြမဲ့ပရိသတ်များကွင်းကွင်းကွက်ကွက်မြင်အောင်အန်ကယ်တို့ကမှန်မှန်ကန်ကန် information တွေပေးနေကြခြင်းဖြစ်ပါတယ်เนาะအဲ့တော့အန်ကယ်တို့ဒိုင်လေးယောက်ဟာလဲတမာတမတ်နဲ့ကြောသားရင်သားမခွဲခြားဘဲနဲ့အရှိကိုအရှိတိုင်းပြောနေကြပါတယ်ကွယ်အခုလဲအန်ကယ်ဥပမာလေးနဲ့ထပ်ပြီးတော့မှပြောခြင်းပါတယ်ဒီကနေ့ဥပမာလေးများနေလားမများပါဘူးကွယ်ငငယ်တို့ကအန်ကယ်တငယ်ချင်းတွေနဲ့စုပြီးတော့မှဖဲကစားဘူးပါတယ်တစ်ချက်မောက်ပေါ့အဲ့တော့ဖဲကစားတဲ့အခါမှာအန်ကယ်ကအပေါ်ကကင်းလေးနဲ့ king ယူလိုက်တဲ့အချက်လေးကိုလည်းကင်းလေးလိုချင်တယ်အဲ့တော့အပေါ်ကကင်းလေးကိုအောက်ကဖဲကြကဘာမှမသိသေးဘူးပေါ့ကွယ်ပုတ်တာပေါ့ပုတ်တာပေါ့ပုတ်ပြီးတော့ဒီလိုလေးကြည်တာပေါ့နော်အဲ့တော့အောက်ကကင်းလေးထွက်လာတယ်ဆိုတော့အန်ကယ်မှာကင်းနှစ်ကောင်ရတာပေါ့နောက်ထပ်ကင်းနှစ်ကောင်လည်းရှိသေးတယ်ဆိုတော့အန်ကယ်ကကင်းလေးကောင်ပေါ့ပြောချင်တာကွာအန်ကယ်လိုချင်တဲ့ဖဲကြလေးမျော်လင့်တယ်လို့ရလိုက်ပါတယ်ရလိုက်ပါတယ်ဝမ်းသာပါတယ်စုတူတူပါခင်ဗျာမြို့ငါးမြို့ကိုအန်ကယ်တို့လေးယောက်တွားပြီးတော့မှကလေးတွေကိုရှာဖို့ရတဲ့နေရာမှာသူဟာအန်ကယ်ဝမ်းသာစွာနဲ့တွေ့လျရတဲ့ကင်းလေးတစ်ခုလိုပါပဲကင်းကင်းဖဲ့ချက်လေးလိုပါပဲနော်တော်ပါပြီလေဒီလိုဥပမာလေးပြောပြီးတော့မှအားလုံးပရိသတ်များသိအောင်အသိပေးပါတယ်နော်ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့။ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာ။ဟိုညီလေးစီမှာသူများနဲ့မတူတဲ့သူများထက်ထူးခြားတဲ့အတန်ရှိတယ်။အဲ့တော့အဲ့ဒီအတန်ကိုနဲ့ကတောက်လျှောက်အဲ့ဒီအတန်နဲ့ကိုနဲ့အဲ့လိုပါသွားမှာဆိုတော့အဲ့ဒီအတန်ဟိုပဲတေချာကိုကဟိုတံပိုးထားပြီးတော့တေချာကိုရဲ့ခုနကလို့ပေါ့အားနေချက်တွေကိုဘောနော်အဲ့လိုကိုအလုံးလုံးရင်းနဲ့အဲ့လိုတချင်းဆိုရင်းနဲ့သာတသက်လုံးသွားမယ်ဆိုလို့ရှိရင်ကျန်တာတွေကအကုန်ကို့ဘဝမှာအကောင်းဆုံးတွေပဲဖြစ်သွားလိမ့်မယ်အဲ့ဒီအတန်အခုကြားသလောက်ပြောရရင်တော့အဲ့ဒီအတန်အခုညီလေးကိုတွေးနေရတာထဲတော့ပို့ပြီးတော့ကြီးနေသေးတယ်ကိုအနေနဲ့လေနော်အဲ့တော့ညီကြီးမှာထူးခြားတဲ့အတန်ရှိပါတယ်ကောင်းပါတယ်ဆိုတာတော့ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်တိုင်လေးရောက်လို့ကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ကဲကင်းဖဲချက်လေးရေဖို့ပေးဖို့ပြောရအောင်ဟုတ်ကဲ့မြန်မာအရောကို MMTV ကနေတိုက်ရိုက်ကြည့်ရှုအားပေးနေကြတယ်မြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့ဖြိုးမြတ်အောင်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဖြိုးမြတ်အောင်ရဲ့ဗုဒ္ဓနာမက7ဖြစ်ပါရခင်ဗျာအင်္ဂလိပ်နဲ့7တစ်လုံးနဲ့ကိုသာရိုက်နှိပ်ပြီးတော့7777 7လေးလုံးစီကိုလိမ့်မှုပြီး SMS ပေးပို့အောင်မှာဖြစ်ပါတယ် Ori 2 phone line တစ်မျိုးတည်းနဲ့သာ SMS ပေးပို့အောင်မှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ဒါပြင် MMTV မြန်မာ Adult Application ကနေလည်းဖုန်ပေးနိုင်ပါတယ်ခင်ဗျာ။ဒါကြောင့်ဖြိုးမြတ်အောင်ရဲ့ဒီဆိုရှယ်ပြိုင်မှုကိုကြိုင်နေတတ်တယ်ဆိုရင်တော့ဖြိုးမြတ်အောင်ရဲ့ဖုန်နံပါတ်က7ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ညီလေးကံပြားကြီးကောင်းပါစေ။